ိတ်သက်ကြီးတို့အားလုံးပဲမင်္ဂလာပါရှင်ဆယ်လီအင်ဆိုင်ဒါအနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့မှဆိုရင်တော့သူမရဲ့ပုံနေပြန်ပြီးတော့ဖြန့်ပေးတဲ့အတွက်ကျေးဇူးတင်ကြောင်းပြောလာတဲ့ပရိသတ်ချစ်တော်မမဆောင်အကြောင်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ပရိသတ်တွေကိုတနေ့တစ်မျိုးမယိုးရအောင်လို့ရီမောပျော်ရွှင်စေတဲ့မမဆောင်ရဲ့ငယ်ဘဝအမတ်တရားပုံရိပ်လေးတွေကအခုလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာပါတယ်မမဆောင်ကတော့သူမရဲ့ပြန်မရနိုင်တဲ့ငယ်ဘဝအမတ်တရားပုံရိပ်လေးတွေကိုလိုင်းမော်ဖြန့်ပေးတဲ့အတွက်ဖြန့်ပေးတဲ့သူကိုလည်းကျေးဇူးအများကြီးတင်ကြောင်းတဖို့ဖော်ပြောနေခဲ့ပါတယ်ဒီပုံတွေကထီဆိုင်ဖွင့်ပွဲအခမ်းအနားကနေပြီးတော့ဂုံပြုတ်သချင်းဆိုပေးနေတာဖြစ်ပြီးကိုရင်အောင်ကလည်းထီဆိုင်ရဲ့ share တဝက်ပါဝင်တယ်လို့သိရပါတယ်ဒီပုံလေးတွေကသူမစီမာတော့မရှိတော့ဘဲနဲ့တိမ်မောင်းများစွာပေးပြီးရှာခိုင်းရင်တော့မရနိုင်ဘူးလို့လည်းပြောခဲ့ပါတယ်သူမကဓပုံတွေကထီဆိုင်ဖွင့်ပွဲအမတ်တရနဲ့ပတ်သက်ပြီးတော့လေတမတ်သားရွှေဆဲကြိုးပြကြီးတစ်ခုလက်ဆောင်ရခဲ့ဘူးတယ်လို့ပြောပြပါတယ်မမဆောင်ကအဲတုန်းကမော်ဒယ်လုပ်နေတဲ့မော်ဒယ်ပေါက်စားလေးဖြစ်ပြီးတော့ပိန်ပိန်ပါပါလေးနဲ့ကင်းမီကောင်းမမအလားလေးပါတဲ့အခုတော့ရုပ်ရှင်လောကထဲဝင်ရောက်လာပြီးတော့ကိုယ်အလေးချိန်နည်းနည်းတက်လာတာရဲ့ကြောင့်လိမ္မာမလေးဖြစ်သွားပါပြီတဲ့နော်မမဆောင်ကမစ်စ်ပိန်ဝဲမှလည်းဆူရပူပြီးတော့မော်ဒယ်အလုပ်မှာပါအရန်ပျော်တဲ့အတွက်ရုပ်ရှင်လောကထဲဝင်တာနောက်ကျသွားပါတယ်တဲ့မမဆောင်ရဲ့နာမည်ရင်းကစောင်းအင်ဂရီထွန်ဖြစ်ပြီးတော့နာမည်ကပေရှင်လုံးလို့မမဆောင်လို့ပြောင်းလိုက်ပြီးအဲ့ချိန်တုန်းက MTV အများကြီးရိုက်နေတဲ့အချိန်လိုင်းမော်မှာဖုန်းပေ350ဘူးမဲဖောက်ပေးလိုက်ရတာကနေပြီးတော့ပရိသတ်တွေရဲ့ပါဇက်တဲ့မမဆောင်မမဆောင်ဆိုပြီးတော့ဖြစ်သွားကြတာဖြစ်ပါတယ်တဲ့ကဲပရိသတ်ကြီးတို့ထဲမှာရောမမဆောင်ကိုချစ်တဲ့လူတွေရှိကြလားရှိခဲ့ရင်လည်းပြောချင်တာလေးတွေဝင်ပြောသွားကြပါဦးနော်တရင်လေးကိုလည်းအဆုံးထိနာဆင်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်